ီနေ့ကကျမအတွက်အလှပဆုံးချစ်သက်တည်နေဆိုတော့အရင်ကပျော်ရွှင်ခဲ့ရပါတယ်။မှန်ကန်တဲ့ရွေးချယ်မှုတောက်ပတဲ့အနာဂတ်တွေနဲ့အရာရာရင်ခုန်လှုပ်ရှားစရာပါ။အပျော်ရွှင်ဆုံးအချိန်တွေဟာခဏတာဆိုပေမဲ့တင့်တယ်မှုလှပမှုတွေနဲ့ကြည်နူးနေနိုင်မှုရွှေနန်းတော့ခန္ဓာ plus ကတော့ပွင့်လေးပြောလို့ရှိရင်အရင်လဲဟိုကျေးဇူးတင်ဖို့ကောင်းတယ်ဘာဖြစ်လို့ဆိုတော့အမရုပ်ရှင်ကယုံတင်ခွင့်မရခင်နေရနေပြီးတော့အမတို့ကြည့်ကျင်နေဆိုပြီးတော့တိတိဆဆာလေးလေးဆဆာလေးဖိတ်ပြီးတော့ဟိုကြည့်တယ်ကြည့်ရချင်တော့အရင်ကြိုက်သွားကြိုက်သွားတဲ့ချိန်မှာသူတို့စပြီးတော့ offer ပေးရပေါ့နော်အဲသူတို့ပေးရ offer နဲ့အမတို့လူချင်းသားနဲ့ညှိကြတယ်ပေါ့အဲ့ချိန်တုန်းကဆိုလို့ရှိရင်မြန်မာရုပ်ရှင် organization ဒီ MMPO ကနေပြီးတော့အမတို့ကိုတစ်နှစ်ဟိုမပြပြခွင့်မရှိဘူးဆိုရင်လောတော့မထုတ်ရသေးဘူးမထုတ်ရသေးဆိုတော့အမတို့ကန်ကောင်းသွားတယ်ပေါ့ကန်ကောင်းသွားတော့သူတို့နဲ့စာချုပ်ထုတ်လိုက်တယ်လက်မှတ်ထိုးလိုက်တယ်အဲ့ဒါအခုသူတို့ပြတယ်ပြပြီးလို့ရှင်နောက်ထပ်တခြားအခုကဟိုဘယ်လိုပြောမလဲအာဟိုလေ online online channel online channel လည်းအဲတခုကလည်းကန်လန်ထားတယ်ပေါ့နော်မူဒရာလည်းရှိတယ်မူဒရာလည်းအခုလောလောဆယ်မှာ၄-၅နေရာဒီ channel တွေရော online channel တွေရောကတော့တော်တော်လေးကန်လန်လာပါတယ်အာဒါပေမဲ့အမတို့အခုစင်းညင်းနေတော့မယ်ပြီးရင်အသိပေးမယ်လေအမကတော့ပြီးခဲ့တဲ့နှစ်ထဲကကိုစမ်းအမြဲပြောတာတစ်ခုရှိဒီဖုန်းကတစ်ချိန်ကျလို့ရှိရင်တည်ရတာဖြစ်တော့မှာလို့ဘာလို့ဆိုတော့ဒါအမတို့လက်မခံလို့မရတော့ဘူးလူတိုင်းလူတိုင်းကရုပ်ရှင်လေးတွေကိုဒါလေးနေတော့ကြည်လာတယ်အဆင်ဖြစ်သွားပြီဒါကြောင့်မို့လို့လဲ online မှာ define တင်တာကိုပျော်ပျော်ကြီးရှယ်ကြရဲဆိုတာလေအဲ့ဒါလည်းပါတယ်ဘာလို့ဆိုတော့ convenient အရန်ဖြစ်တယ်ပေါ့နော်လုံးဝအချိန်ကုန်တက်တာပြီးတော့ကိုတခြားမလုပ်နေတဲ့အချိန်လေးမှာလူလေးကြည်လိုက်ရတဲ့ဟာလေးတွေနောက်ပတ်စံမကုန်ခြင်းနာထက်ဒါလည်းကုန်တာပဲတကယ်တော့သွားကြည့်တာနဲ့ဒါနဲ့အတူတူပဲဒါပေမဲ့အချိန်မပေးရတယ်ဗျညာနဲ့ပေါ့လေဆိုတော့နောက်ဆုံးတော့တနေ့ကြလို့ရှိရင်အမသိနေတာတော့ဒါမျိုးတွေညားလာမယ်ပေါ့ဆိုတော့ online channel ကတော့အမထင်တယ်တရားပေါက်ကိုပေါက်သွားမယ်ကဘာလည်းအဲ့ဘက်ကိုဟိုတကယ်တော့ဘာလုံးကအဲ့ဘက်ကိုသွားနေတယ်ပေါ့နော်ဒါကြောင့်မို့ Netflix ဆိုလို့ရှိရင်အရန်ကို strong ဖြစ်တဲ့ဟိုဘယ်လိုပြောမလဲ channel တစ်ခုဖြစ်လာတယ်TV တွေပေါ့အခုလိုမျိုးအမတို့ရုပ်ရှင်ဇာတ်ကားတွေကိုဝယ်တယ်အဲဆိုတဲ့ဟာလည်းအမတို့ရုပ်ရှင်သမားတွေအတွက်ကဒါလမ်းကြောင်းတစ်ခုပေါက်တာအမတို့အတွက်ကတော့ဝမ်းသာတယ်ဘာဖြစ်လို့ဆိုတော့ online channel ပဲအဲအဆင်ပြေပေါ့နော်ဒီနောက်ဆုံးအမခံပြိဿအထိ DVD ရောင်းရမယ်ဆိုရင်အမတို့ကငွေရှာနီးတစ်မျိုးတိုးသွားပြီအဲ့ငွေရှာနီးကအမတို့ရဲ့အနုပညာအတွက်အကောင်းဆုံးနောက်တစ်ဘယ်လိုပြောမလဲဟိုရင်းရဲလာမှာပေါ့နော်